တိုက်ပွဲပြင်းထန်လာနိုင်တာကြောင့်ဖားကတ်မြို့ပေါ်ကပြည်သူတွေအကလုံးနီးပါးဘေးလွတ်ရာကိုတိမ်းရှောင်နေကြပြီးအခုဆိုဖားကတ်မြို့နယ်အထက်ဆစ်ရှောင်1000လောက်ရှိလာပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ဖကတ်မြို့တွင်တိုက်ပွဲတွေဖြစ်လာနေတာကြောင့်ဖကတ်မြို့ပေါ်ရက်ကွက်တွေဖြစ်တဲ့မြို့မငပြောသောမရှိကထောင်မော်ဝမ်စားတဲ့ရက်ကွက်တွေကဒေသခံပြည်သူတွေအကုန်လုံးနှိပါပေးလို့ရကိုတင်းချောင်းနေကြပြီဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်ဒီနေ့မှာဒီဖကတ်မြို့ပေါ်ကပြည်သူတော်တော်များအကုန်ဆစ်ဆောင်တော့ကြပြီပေါ့နော်ဒီဖကတ်မြို့ပေါ်ရက်ကွက်တွေဖြစ်တဲ့မြို့မငပြောသောမရှိကထောင်ကလပ်ကိုမော်ဝမ်ရပီတူအထီးကဆစ်ဆောင်တော့ကြပါဘောနော်တချို့ကျတော့နီးစပ်ရှောင်းတယ်တချို့ကျတော့ဒီမစ်ချနာမန်လီတို့အောက်ပိုင်းကိုဆင်းသွားကြပါဘောနော်ပစ္စည်းအထုပ်ပိုးကုန်တယ်ပြီးဆစ်ဆောင်ကုန်ကြပါဘောနော်အထီးကဒီစစ်ကောင်စီရတဲ့နဲ့ကြီးရဲ့ဒီစစ်ကောင်စီရဒီမြူရင်းတိုက်ပွဲဖြစ်ရင်ပီတူနေအိနေမီရှိုးတဲ့အတွက်အကုန်လုံးကပီတူတွေကြောက်လန့်ကြပါဘောနော်အဲ့လိုဖကမုံညို့မှာလောဆယ်ကလူတူတွေမရှိဘူးအလုံးသိစိတ်၆ကတ်နေတမျိုးလုံးဆစ်ဆောင်နေကြပါဘောနော်လုံခင်ဖကန်ကြားမှာလည်းကိုုံဒီ KPD ရဲ့ကအကုန်လုံးချုံးယူဟာဘောနော်အဲ့ဆိုလောဆယ်တော့ဒီဖကန်မျိုးကိုအလုံးဝိုင်းဝန်းပိတ်ဆို့ထားတဲ့အနေထားဘောနော်အဲ့ဆိုဒီတိုက်ပွဲတဲ့ဘယ်ချိန်ဖြစ်လာမလဲမသိဘူးဘောစတမာ၁၉ရက်နေ့ကစပြီး KNY KPD ရဲ့ပူပေါင်းတပ်ဖွဲ့တွေကဖကန်မျိုးပပတ်လင်မှာလုံချုံရင်းယူထားပြီးလက်ရှိဖကန်စစ်ကောင်စီဗျူဟာကုန်းကိုဝိုင်းဝန်းပိတ်ဆို့ထားတဲ့အခြေအနေဖြစ်ပါတယ်ဖကံပြူဟာကုန်းကို KNY ပူပေါင်းတပ်ဖွဲ့တွေဘက်ကတိုက်ခိုက်တာမရှိသေးပေမဲ့စီရီတမနေတဲ့အခြေအနေဖြစ်ပြီးဖကံပြူဟာကုန်းကနေတော့ဆိုင်းတောင်ရွာဘက်ကိုလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်နေဆဲဖြစ်တယ်လို့သိရပါဗျ။ဆိုင်းတောင်ဘက်ချမ်းမှလည်း Lucky Man Hotel တဝိုင်းမှာစကောင်စီတပ်တွေရှိနေသေးတာကြောင့်တိုက်ပွဲပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံတွေကသိရပါဗျ။လက်တလောဖကံဆိုင်းတောင်လမ်းကိုလည်း KNY KPD အဖွဲ့ကပိတ်ဆို့ထားပြီးဆိုင်းတောင်အဝင်အချက်ကိုလည်းပိတ်ထားတယ်လို့သိရပါဗျ။ဖကံမြို့နယ်ထဲကဆိုင်းတောင်တိုက်ပွဲကြောင့်တိမ်းချောင်းနေရတဲ့ပြည်သူတွေအပါအဝင်ဖကံမြို့ကပြည်သူတွေအပါဆစ်ဆောင်တထောင်ကျော်ရှိလာပြီဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်။အားလုံးရှောင်ဝင်ကြတယ်လို့ဆိုဖကံမြို့ကဆစ်ဆောင်တဲ့ကုန်းကဒီဆိုင်းတောင်ဘက်ချမ်းပေါ်ရာတထောင်ကျော်ပြီးဆစ်ဆောင်တွေကအဒီနေရာကိုရှောင်သွားတယ်ပြင်အဲ့နေရာမှာဟိုဘောအလုံချုံရေးလုံချုံရေးမရှိတော့နောက်တနေရာပြန်ရှောင်နေအဲ့မျိုးရှိရပါတော့နှခါဆစ်ဆောင်နေတယ်ရှိရပါတော့အဲ့တော့ဆယ်တော့ဒီဆိုင်တော်ဘက်ချမ်းကဆစ်ဆောင်တွေကလည်းဒီစာဝင်းနေရေးဒီဆိုင်တော်ဘက်မှာတိုက်ပွဲဖြစ်တော့ဒီစစ်ကောင်စီကလက်နက်ကြီးရန်တမ်းပစ်ခတ်တော့ပြည်သူအယောက်90တော့တေးရပါတော့အဲတန်ရတယ်များတယ်အဲ့တော့ဒီကပြည်သူတွေကလည်းအဲအမျိုးကြောက်ပါပေါ့နော်ဒီလက်နက်ကြီးရန်တမ်းပစ်ခတ်မှာအပြင်းနေနေမီးရှို့မှာပြင်းအဲလေချောင်းကနေဘုံချဲတိုက်ခိုက်မှာအမျိုးအဓိကဒီကဖကမြို့မှာဈေးဟိုဈေးပါလေဝယ်တော့များလို့ပေါ့နော်အားလုံးဆိုင်နေကုန်ပိတ်ရဆိုတိုက်ပွဲဖြစ်ပွားတဲ့နပတ်ကျော်အတွင်းအရတားပြည်သူထိခိုက်တိုက်ဆုံမှု90ချက်မှနေရှိနေပြီးထိခိုက်ဒဏ်ရာရသူတွေလည်းရှိနေပါတယ်ဒါအပြင်ဖကမြို့ပြူဟာကုန်းကလက်နက်ကြီးတွေပစ်ကူနေတာလေချောင်းကနေပစ်ခတ်တာတွေကြောင့်အရတားပြည်သူနေအိမ်ထိခိုက်ပျက်စီးမှုတွေရှိနေပြီး HG 400ချက်မှနေပျက်စီးသွားခဲ့တယ်လို့ဒေသခံတွေစီရသိရပါတယ်စတမဆနေရည်ကဆိုင်းတောင်ရဲစခန်းကိုလက်လွတ်လိုက်ရတဲ့နောက်စစ်ကောင်စစ်တပ်ဟာဖကံမျိုးပြူဟာကုန်းကနေလက်နက်ကြီးနဲ့နေတိုင်းပစ်ခတ်နေပြီးလေကြောင်းနဲ့လည်းပုံကျဲတိုက်ခိုက်တာတွေဆက်တိုက်လှုံ့ဆော်နေတာလည်းဖြစ်ပါတယ်။ကချင်လူမျိုးရေးတပ် KNY နဲ့ပူးပေါင်းတပ်တွေဟာပြီးခဲ့တဲ့အောက်တိုဘာ15ရက်နေ့ကဖကံမျိုးနဲ့လုံခင်ကျေးရွာအုပ်စုရှိတောမော်နဲ့လမောင်စစ်ကောင်စစ်တပ်စခန်းတခုကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးနောက်စစ်ကောင်စစ်တပ်တွေကကုန်းလန်ရေကြောင်းနဲ့လေကြောင်းကပါစစ်အင်အားဖြည့်တင်းခဲ့တာပါ။လက်ရှိဖကံမျိုးနေထက်ကစစ်ကောင်စစ်ရဲ့တပ်စခန်းတွေထဲမှာဖကံပြူဟာကုန်း၊ကန်စီပြူဟာကုန်း၊ကန်းကောင်စစ်ကောင်စီစခန်း၊မစွရန်ထောင်၊လုံခင်းလေပြင်းရန်ချက်စခန်း၊ဖကံရဲစခန်းနဲ့လုံခင်းမြောက်ကုန်းတို့ပဲကျန်ရှိတော့တာဖြစ်ပါတယ်။ဒီမှာဟန်နာပါ။